မင်္ဂလာပါရှင်။ယနေ့ရန်ကုန်မြို့နှောင်းသေးဆောင်ကနေတင်ဆက်ပေးမှာကတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ဦးကြီးမေအောင်လှိုင်းရေးရင်များတက်တော်ဝင်ချင်းအခမ်းအနားတို့တက်ရောက်ချင်းမြင့်တဲ့တွင်ဖြစ်ပါတယ်။ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ကမ်းခြေဆောင်တပ်ဖွဲ့ကုကဲမှုဌာနချုပ်တီထောင်ချင်း၃နှစ်ပြည့်နှစ်ပတ်လည်နေ့အထိမ်းအမှတ်နဲ့48မီတာအမြန်သွားကင်းလေရေရင်လေးစီးတက်တော်ဝင်ချင်းအခမ်းအနားကိုအောက်တိုဘာ6ရက်မိုးလယ်ပိုင်းကအမှတ်3ရေတက်စိတ်ခံတရာတိလဝါမှာကျင်းပရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ဦးကြီးမင်းအောင်လှိုင်းတက်ရောက်ဂုဏ်ပြုအမှာစကားပြောကြပါတယ်။အခမ်းအနားသို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတက်မတော်ကာကွယ်ရေးဦးစီးချုပ်နှင့်အတူပြည်ထောင်စုအဆင့်ပုဂ္ဂိုလ်များကာကွယ်ရေးဦးစီးချုပ်ယုံမှအစဉ်မြင့်တက်မတော်အရာရှိကြီးများရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမူကမ်းခြေဆောင်တပ်ဖွဲ့ညွှန်ကြားမှုချုပ်ဗိုလ်ချုပ်ကိုကိုကျော်သက်ဆိုင်ရာရေတပ်စခန်းဌာနချုပ်များမှဌာနချုပ်ဖွများတက်မတော်ရေနှင့်ကမ်းခြေဆောင်တပ်ဖွဲ့ကုကဲမှုဌာနချုပ်မှအရာရှိစစ်သည်များတက်ရောက်ကြပါသည်တက်မတော်ကာကွယ်ဦးစီးချုပ်ကဂုံပြုမစကားပြောကြရမှာယနေ့သည်48မီတာအမြန်သွားကင်းလေရေရင်သစ်လေးစီးကိုမြန်မာနိုင်ငံကမ်းခြေဆောင်တပ်ဖွဲ့တွင်အင်အားဝင်ရေရင်များဖြင့်တက်တော်ဝင်စည်းရင်သွင်းနိုင်တဲ့မင်္ဂလာရှိသောနေ့တစ်နေ့ဖြစ်သလိုမိမိတို့တက်မတော်နှင့်ကမ်းခြေဆောင်တပ်ဖွဲ့အတွက်အားသက်လောင်းတဲ့နေ့တစ်နေ့လေးဖြစ်ကြောင်းနိုင်ငံတော်ရဲ့ပင်လယ်ရေကြောင်းဆိုင်ရာအမျိုးသားအကျိုးစီးပွားနဲ့အန္တဝါပဝင်းကျင်ဆိုင်ရာဘေးကင်းလုံခြုံရေးတရားဥပဒေစိုးမိုးရေးတို့အတွက်ပင်မကမ်းခြေကံရံမှတည်ထန်စီးပွားရေးဆောင်အထိရေပြင်ဝေဟင်းနှစ်ရက်လုံးမှကာကွယ်ထိန်းသိမ်းစောင့်ရှောက်နိုင်စွမ်းရှိတယ်။အရေးချင်းပြေဝသောကမ်းခြေဆောင်တပ်ဖွဲ့ဖြစ်လာရမည်ဟုတဲ့မျှော်မှန်းချက်အမြင်ကြကြပြန့်ပြန့်ထားရှိပြီးတပ်ဖွဲ့ကိုတိစောက်သွားရန်မှာကြလိုကြောင်းကမ်းခြေဆောင်တပ်ဖွဲ့အနေဖြင့်ရေမှန်း1300ခန့်ရှိတဲ့ကံယူရန်ကျွန်းပေါင်း1400ခန့်ရှိတဲ့ရေပြင်းနေနမိတ်စတူရန်ရေမှန်း13,310.9ရှိတဲ့မိမိတို့နိုင်ငံအတွက်ကမ်းခြေဆောင်တပ်ဖွဲ့ကိုယခုထက်များစွာသောရေရင်လက်နက်ပစ္စည်းကိရိယာလူဆန္ဒများကိုတူးချဲ့သွားအောင်မှာဖြစ်ကြောင်းနိုင်ငံတကာရေချောင်းဖွဲ့စည်းများနှင့်ထိတွေ့ဆက်ဆံရာတွင် White Hall Diplomacy ကိုထိတိယရောက်ကျင့်သုံးလှုပ်ဆောင်သွားရမှာဖြစ်ကြောင်းကမ်းခြေဆောင်တပ်ဖွဲ့ဟာပြည်သူလူထုကိုအကူအညီပေးရန်လူမှုဝန်ထမ်းအခြေပြုတပ်ဖွဲ့ Civilian Oriented Troop တစ်ခုဖြစ်ခြင်းကြောင့်ပင်လယ်ရေချောင်းအသုံးပြုသူ Mariners များကိုကူညီကယ်ဆယ်ရန်နှင့်အရက်ဖက်ရေချောင်းအာဏာပိုင်များအဖွဲ့အစည်းများအေဂျင်စီများ၏လုပ်ငန်းရပ်များကိုပံ့ပိုးကူညီရန်လိုအပ်ကြောင်းအထူးသဖြင့်တဘာဝပီရန်၏အရေးပေါ်အခြေအနေသို့မဟုတ်ရေချောင်းနှင့်ပတ်သက်တဲ့အရေးကိစ္စများအငင်းပွားမှုများတွင်ပြည်သူလူထုအတွက်ဝိုင်းဝန်းဖြည့်ရှင်ဆောင်ပေးရမှာဖြစ်ကြောင်းအဲ့ဒီလိုလှုပ်ဆောင်တဲ့အခါအယက်သားပြည်သူလူထုများနှင့်အနီးကပ်ထိတွေ့ပြီးအခက်အခဲကာလများတွင်ပြည်သူလူထုဘဝလုံခြုံစိတ်ချရန်နှင့်တရားဝင်စိုးမိုးရန်ကိုလှုပ်ဆောင်ရမှာဖြစ်တဲ့အတွက်Public Relation အပိုင်းတွင်လည်းကျွမ်းကျင်နေရန်လိုအပ်ကြောင်းဖြင့်ထည့်သွင်းမှကြပါသည်။အဒီနောက်အမြန်သွားကင်းတဲ့ရေရင်လေးစီအားတက်တော်ဝင်ရေရင်များဖြင့်ကြီးညာခြင်းနိုင်ငံတော်အလံလွှင့်တင်ခြင်းကမ်းခြေဆောင်တပ်ဖွဲ့အလံလွှင့်တင်ခြင်းတက်တော်ဝင်အလံလွှင့်တင်ခြင်းခေါင်းလောင်းရှစ်ချက်တီးခြင်းနဲ့တက်တော်ဝင်လုပ်ငန်းစဉ်များအားအစီအစဉ်အတိုင်းဆောင်ရွက်ကြကြောင်းသိရှိရပါသည်ရှင်။ဆလတ်တင်ဆက်မဲ့တွင်ကတော့မိမိတို့နိုင်ငံတွင်လျှက်စစ်ရထားများပြည်ဆင်နိုင်ရေးဟာအလွဲမသွေးပြောင်းလဲရမယ်လုပ်ငန်းရတစ်ခုဖြစ်ကြောင်းနတ်ဆကဥက္ကဋ္ဌပြောကြားတဲ့သတင်းဖြစ်ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဝေကျုံမူကြီးမေအောင်လိုင်ဟာအောက်တိုဘာလ9ရက်နေ့နက်ပိုင်းတွင်ခရီးစဉ်တွင်လိုက်ပါလာတဲ့အဖွဲ့ဝင်များရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ရန်ကုန်တိုင်းစစ်ဌာနချုပ်တိုင်မူနယ်တာဝန်ရှိသူများလိုက်ပါပြီးရန်ကုန်တိုင်းဒေသကြီးအင်စင်မြို့နယ်ရှိပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနမြမမီရထားမြုပ်ပတ်ဒီဆဲဆက်ခေါင်းယုံအင်စိန်တို့တွားရောက်ကလုပ်ငန်းဆောင်ရွက်နေမှုအခြေအနေများကိုကြည့်ရှုစစ်ဆေးစဉ်မိမိတို့နိုင်ငံတွင်လျှက်စစ်ရထားများပြည်ဆွေးနိုင်ရေးဟာမလဲမသွေးပြောင်းလဲရမယ့်လုပ်ငန်းရပ်တစ်ခုဖြစ်ပြီးစီမံကိန်းအောင်မြင်စေရေးအတွက်လိုအပ်သည့်များကိုဆက်လက်သုတေသနပြုဆောင်ရွက်တော်ရန်လိုကြောင်းမှာကြားပါရယ်နိုင်ငံတော်ဝန်ကြီးချုပ်ကအဓိကအမိရထားလမ်းပန်းများတွင်တနအိလျင်80ကီလိုမီတာအထိမြန်နှုံးမြင့်တင်မောင်းနေနိုင်ရေးဆောင်ရွက်ရမှာအချို့လမ်းပိုင်းအကွေနေရာများအားအမြန်နှုံးကတ်သက်ချက်များကန့်ညီမှုရှိစေရေးလမ်းပိုင်းအလိုက်သုတေသနပြုဆောင်ရွက်ရမှာဖြစ်ကြောင်းမိမိတို့နိုင်ငံရှိလမ်းပိုင်းများနဲ့ကန့်ညီတဲ့အမြန်နှုံးစံတစ်ခုကိုသတ်မှတ်ဆောင်ရွက်ကြရမှာဖြစ်ကြောင်းမိရထားတယူပို့ဆောင်ရေးတွင်ရထားလမ်းဟာအဓိကအရေးကြီးပြီးသတ်မှတ်စံရင်းစံညများအတိုင်းကန့်ညီတဲ့
ကြောင်းများ saliva တို့များဖြည့်သွင်းပေးခြင်းကြံ့ခိုင်မှုကောင်းမွန်အောင်ဆောင်ရွက်ခြင်းတို့ကိုဆောင်ရွက်သွားရန်လိုကြောင်းမိမိတို့အနေနဲ့အမြန်နှုန်းတစ်နာရီလျှင်80ကီလိုမီတာအထိမြန်နှုန်းမြင့်တင်မောင်းနေနိုင်ရေးစံသတ်မှတ်ဆောင်ရွက်သွားရန်လိုပြီးဒီဇယ်လျှက်စစ်သုံး DEMU စက်ကောင်းများယထာအတွဲများကိုလည်းပြည်တွင်းမှာတိစောက်ထုတ်လုပ်သုံးစွဲနိုင်ရေးဆောင်ရွက်သွားကြမှာဖြစ်ကြောင်းလျှက်စစ်ရထား EMU ပြည်စွေနိုင်ရေးအတွက်လည်းဆက်လက်ကြိုးပမ်းဆောင်ရွက်သွားကြရန်လိုကြောင်းမိမိတို့နိုင်ငံတွင်လျှက်စစ်ရထားများပြည်စွေနိုင်ရေးဟာမလွဲမသွေပြောင်းလဲရမယ့်လုပ်ငန်းရပ်တစ်ခုဖြစ်ပြီးစီမံကိန်းအောင်မြင်စေရအတွက်လိုအပ်သည့်များကိုဆက်လက်သုတေသနပြုဆောင်ရွက်သွားရန်လိုကြောင်းထည့်သွင်းမှာကြားရလို့သိရပါရရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ဘွဲ့ရအမျိုးသမီးဘူလောင်းတင်နဲ့အမှတ်စဉ်ဆက်တဲ့စစ်လက်ရုံရွေးချယ်ပွဲသူတမရကာဝေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တက်ရောက်တဲ့တဲ့ရင်ဖြစ်ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတမရကာဝေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာအောက်တိုဘာ9ရက်နေ့နဲ့ပိုင်းကရန်ကုန်မြို့မော်ပီတက်နေရှိတမရကြီးဗိုလ်တင်နှန်းကျောင်းမော်ပီမှာပြုလုပ်တဲ့ဘွဲ့ရအမျိုးသမီးဗိုလ်လောင်းတင်နှန်းအမှတ်စဉ်ဆက်တဲ့စစ်လက်ရုံရွေးချယ်ပွဲသူတက်ရောက်စီစစ်ရွေးချယ်ကြောင်းသိရပါတယ်။တမရကာဝေးဦးစီးချုပ်ဟာတာဝန်ရှိပုဂ္ဂိုလ်များနဲ့အတူဘူလောင်းများအားတဦးချင်းတွေ့ဆုံကသင်တန်းကာလတလျှောက်စီကန်းလိုက်နာမှုဘာသာရပ်အလိုက်ထူးချွန်ထက်မြက်မှုဝါသနာနှင့်ကြိုးပမ်းအားထုတ်မှုများပေါ်မူတည်ပြီးသင်လျော်တဲ့တက်မတော်ကြီးရည်လေးစိတ်လက်ယုံအသည့်အတွက်စီစစ်ရွေးချယ်ပေးကြကြောင်းသိရှိရပါတယ်ရှင်။